ခဏငယ်အလဲပိုင်းရုတ်တရက်ပြည်နယ်လန်ဒဆတ်ကျေးရွာအုပ်စုအနီးမှာထောက်ထားမဲ့မြန်မာလုံသားများတင်ဆောင်လာတဲ့ကားတစ်စီးအဂုလာချော်ရက်ကတိမ်မောက်ခဲ့ပြီးမြန်မာလုံသားစတအူတန်ရရှိခဲ့ကြောင်းအလုံသမားရေးဆောင်ရွက်နေသူတွေထံမှသိရပါတယ်။ရှင်တိမ်မောက်မူကြောင့်ကားပေါ်တွင်လိုက်ပါလာသူအမျိုးသားခုနှစ်ဦးအမျိုးသမီး၄ဦးတန်ရရှိခဲ့လို့ဆိုပါတယ်။တန်ရရှိသူမြန်မာလုံသားများဟာလေပွဲစားစကားအယု
ပြည်သူ့ကောင်စီရဲ့ဆက်ဆံရေးအဖွဲ့ဝင်များနဲ့ပူးပေါင်းပြီးတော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 ့ဆက်ဆံရေးအဖွဲ့
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ
ပြည်သူများဖြစ်ပြီးလူကယ်ရီပွဲစားအားပို့ဆောင်ကတအူးလင်ဘန်းငွေတပေါင်းမှ2000ထိပေးဆောင်ခဲ့ရကြောင်းနဲ့တရားရရှိသူအားလုံးကိုစေဝါကူတာမှုခံယူစေခဲ့ပြီးတဲ့နောက်ဖရန်နခွန်စီရုတ်တရက်ပြည်နယ်ဝမ်းနိုင်မြို့နယ်ရေစခန်းမှာတရားမဝင်နေဆက်ဖြစ်ကြောင်းမူဥပဒေအရရေးယူဆောင်ရွက်သွားမယ်လို့လည်းထိုင်နိုင်ငံဘက်မှလာတဲ့သတင်းများရသိရပါတယ်။